လိုချင်တဲ့နေရာကိုရောက်ပါစေအဖြေကအကိုအောင်ကိုပြောပါလိမ့်မယ်ဟုတ်ကဲ့ရွေးပါတယ်လို့ကျွန်တော်ဟုတ်ကျေးဇူးတင်ပါတယ်ဗျာအရင်နှစ်ကပါလို့ရွေးတာမျိုးမဟုတ်ပါဘူးเนาะဒီနှစ်ကပြန်ပွဲကိုပဲဆုံးဖြတ်တယ်ပြည့်မလားဟုတ်ကဲ့အရင်နှစ်ကပါတဲ့ဟာကျွန်တော်တို့နဲ့မဆိုင်ပါဘူးလို့ပြောချင်ပါတယ်တခါလေလွတ်လွတ်ကျွတ်ကောင်းလို့ပါနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာမင်္ဂလာပါမင်္ဂလာပါရှင်ဟုတ်ကဲ့မိတ်ဆက်ပေးပါအောင်ကဲကျွန်တော်နာမည်တော့ဇွန်ထံပီဖြစ်ပါတယ်ရှင်ဇယွန်ထံပီအော်နားလဲပါပြီဘာချင်းလေးနဲ့ပြိုင်မလဲရှင်ဟင်ဒီ gospel song နဲ့ तुमसा कोई नहीं ဆိုရချင်လေနားဆက်နေပါမယ်ဟုတ်ကဲ့ तुमसा कोई नहीं तुमसा कहीं नहीं अब है पूरा यकीन तुमसा कोई नहीं यीशु मसीह महिमा तेरी गाए आसमां गाए ज़मीनကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆိုသွားတဲ့အခါမှာတော့အားရပါရပဲဆိုသွားတယ်ဒါပေမဲ့ဘယ်လိုဖြစ်ပေါ့နော်ဒါအတွေ့အကြုံလည်းရှိပြီးသားဆိုတော့တောင်တချို့ဟာတွေတော့ပြောစရာတော့မရှိဘူးပေါ့နော်ဒါပေမဲ့အကွန်းအရစ်လေးနေရာမှာတော့ဒါကျွန်တော်ဒီမှာဝေဖန်ပေးရတဲ့နေရာနေတော့လေပြင်ဆင်ပြီးတော့မှနောက်တစ်ခါတကယ်လို့ဒါမျိုးတွေဆိုမှဆိုလို့ရှိရင်တခြားလေးပြင်ဆင်ထားစေချင်ပါတယ်လို့ဒါမြန်မာလိုတပုတ်လောက်ဆိုပြပေးပါလားဟုတ်ကဲ့ဒီတချင်းဒါနဲ့လည်းအဆုံးဖြတ်ကကျမတို့မှရှိပြီးသားပါဒါမဲ့ပြိသက်တွေကထက်ကြချင်ပါပဲเนาะအဲ့တော့မြန်မာလိုလေးကျမတို့ကိုတစ်ပိုင်းနှစ်ပိုင်းလောက်ပေါ့ဟုတ်ကဲ့ကျွန်တော်က cross ပဲဆိုလိုက်မယ်လေနော်မမျော်လင့်တဲ့တနေ့မှနေဝင်ခဲ့ရင်တေချာစင်စားမိတ်ဆွေအချိန်တွေကတည်းရွှေရွှေသွားနေပြီအသက်ဝိညာဉ်ဆုံးရှုံးခဲ့ခြင်းဘာနဲ့မှရွှေဝေမရတေချာစင်စားကြည့်ပါတမလုံးတွဲစိတ်ချပြီလားမျောလင်းတဲ့တနေ့မှာနေဝင်ခဲ့ရှင်ကျေးဇူးတင်ပါတယ်ကျမကဘာလေးအကြံပေးခြင်းလဲဆိုလို့ရှိရင်အခုဒီသချင်းဆိုလို့ရှိရင်ကောင်းတယ်တရားပုတ်လဲကောင်းတယ်ဒါပေမဲ့ခါကြရင်တချို့အရာတွေပေါ့နော်အရန်ချိုလွန်းရင်လည်းမကောင်းဆိုတာမျိုးရှိရလေချိုလွန်းရင်သွားကြိုက်တယ်နော်အဲ့တော့ဘာလေးဘယ်လိုပြောမလဲဆိုတော့ခါကြရင်မလိုအပ်တဲ့ energy ကိုမထုတ်နဲ့ဒီသချင်းအတွက်ကျမတို့ limit တစ်ခုပြည့်သွားပြီဆိုရင်အဲ့ဒါကိုရပ်ပေးပါဆိုနိုင်နေဆိုဟိုပညာထပ်ပြခြင်းလဲဆိုရင်နောက်ထပ်သချင်းတွေအများကြီးရွေးစရာရှိတယ်အဲ့တော့နောက်စိနေကြရင်လည်းသချင်းရွေးတာပိုပြီးမှန်ပါစေဒီကချမှတ်ပေးတာပဲဖြစ်ဖြစ်အပြင်ကကိုရွေးပြီးဆိုတာပဲဖြစ်ဖြစ်ပေါ့နော်အလိုက်ဖက်ဆုံးသချင်းကိုရွေးပြီးတော့လိုချင်တဲ့နေရာကိုရောက်ပါစေအဖြေကအကိုအောင်ကိုပြောပါလိမ့်မယ်ဟုတ်ကဲ့ရွေးပါတယ်လို့ကျွန်တော်ဟုတ်ကျေးဇူးတင်ပါတယ်ဗျာအရင်နှစ်ကပါလို့ရွေးတာမျိုးမဟုတ်ပါဘူးเนาะဒီနှစ်ကပြန်ပွဲကိုပဲဆုံးဖြတ်တယ်ပြည့်မလားဟုတ်ကဲ့အရင်နှစ်ကပါတဲ့ဟာကျွန်တော်တို့နဲ့မဆိုင်ပါဘူးလို့ပြောချင်ပါတယ်တခါလေလွတ်လွတ်ကျွတ်ကောင်းလို့ပါနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာ